အားလုံးပဲမင်္ဂလာပါ Move from America Channel ကနေကြိုဆိုလိုက်ပါတယ်ဒီဗီဒီယိုလေးမှာတော့ American image ရှိတဲ့ America မှာအခြေချခြင်းတဲ့လူတွေအတွက် America ကိုအမြန်ဆုံးလာလို့ရမယ် visa တစ်မျိုးအကြောင်းကိုပြောပြပေးချင်ပါတယ်ကျွန်မနာမည်ကတော့ Mo ပါမင်္ဂလာပါအန်ကယ်ကျွန်မနာမည်ကတော့ Mo ပါအန်ကယ်နာမည်လေးတစ်ချက်မိတ်ဆက်ပေးပါအောင်မင်္ဂလာပါဒေါက်တာမိုးကျွန်တော်နာမည်ကျော်တောင်းပါဟုတ်ကဲ့ဒီနေ့ပြောပြပေးချင်တဲ့အကြောင်းအရာလေးကတော့အခုတလောအမေရိကကိုရောက်လာကြတဲ့လူတွေအတွက် visa တစ်မျိုးပေါ့နော်အဲ့အကြောင်းကိုပြောပြပေးချင်ပါတယ်အဲ့ visa ကတော့ Humanitarian Parole လို့ခေါ်တဲ့လူမှုစာနာမှုvisa ပေါ့နော်အဲ့ visa ဆိုလို့ရှိရင် Ukraine ကလူတွေဆိုလို့ရှိရင်တိတ်နဲ့ချီပြီးတော့အမေရိကကိုအဲ့ visa နဲ့ခုလာကြပါတယ်အရင်တော့လည်း Afghanistan လူတွေလည်းလာကြတယ်ဒါပေမဲ့အော်တိုဘာလ1ရက်နေ့ကနေစပြီးတော့ US က Afghanistan ကိုအရင်ကတော့အဲ့ visa မချပေးတော့ဘူးပြီးလို့ရှိရင်မြန်လည်းမချပေးတော့နှေးသွားရပေါ့နော်သူတို့နိုင်ငံမှာအရန်အရေးကြီးတဲ့အကြောင်းအရာတွေမရှိတဲ့အတွက်အဲ့လိုနှေးလိုက်တာပါအဲ့ visa ကိုဘယ်လိုလူမျိုးတွေကိုချပေးရဲဆိုတာကိုတစ်ချက်ပြောပြမယ်နော်သူကဆိုလို့ရှိရင်အခုနိုင်ငံတွေမှာပေါ့နော် Ukraine တို့လိုမျိုးစစ်ဖြစ်နေတဲ့နိုင်ငံတွေမြန်မာနိုင်ငံတို့လိုမျိုးအခက်အခဲကြုံတွေ့နေတဲ့နိုင်ငံတွေမှာဆိုလို့ရှိရင် visit visa မရနိုင်တဲ့နိုင်ငံတွေဆိုလို့ရှိရင်ဒီလိုမျိုး urgent humanitarian reason လူမှုစာနာထောက်ထားမှုအတွက် visa ကိုချပေးတာပါ။ तू က refugee လည်းမဟုတ်တယ်လို့ asylum လည်းမဟုတ်ပါဘူး။ asylum ဆိုတာကိုအန်ကယ်ဘယ်လိုတဘောနားလဲပါလဲပြီးလို့ရှိရင် refugee ကိုဘယ်လိုနားလဲပါလဲအန်ကယ်ဒီ humanitarian parole visa ကိုသိပါသလားကျွန်တော်ကြားဘူးတယ်ဗျအခုပေါ့လေမနှစ်ကပေါ့လေမြန်မာနိုင်ငံကနေရောက်လာတဲ့လူတွေရှိတယ်ဆိုတာရောက်တဲ့လူတွေကိုယ်တိုင် Facebook မှာသူတို့အတွေ့အကြုံတွေရေးထားတော့ကျွန်တော်ဖတ်ဘူးတယ်ဗျဆိုတော့ကျွန်တော်ဖတ်ဘူးတဲ့ဟာကိုပဲကျွန်တော်ပြောတာနော်ကျွန်တော်လည်းမျက်မြင်ခိုတွေ့ရတာမဟုတ်ဘူးဖတ်ဘူးတဲ့ဟာကိုကျွန်တော်ပြန်ပြောပြသူတို့ဒီရောက်လာတယ်ဆိုပါတော့ဗျာရောက်လာပြီးတော့သူတို့ကအစိုးရရဲ့အစီအစဉ်နဲ့ဟိုပေါ့6လပေါ့အစိုးရဒီအလုပ်တို့ဘာလို့ပေါ့ job training တို့ဘာလို့ American life တွေအကြောင်းပြင်ဆင်မှုတွေ6လတာဝန်ယူပြီးတယ်ဗျအဲ့ဒါအစိုးရထားတဲ့နေရာမှာပဲနေရတယ်သူတို့ကြွေးတာပဲစားရတာပေါ့ဗျာသူတို့ဟိုနေကွာပို့တဲ့ကြောင်းနေပဲဟောဖြစ်ပြီးတော့တက်ရတာပေါ့ဗျာအဲ့ဒီမှာရောက်လာတဲ့လူတယောက်ကအဲ့ဒါတွေမလုံနိုင်ဘူးဗျာမလုံနိုင်ရင်အကြောင်းကြီးနေတဲ့လေးထားတွေကွာတော့ပေါ့ဗျာဘာဖြစ်လို့လဲဆိုတော့သူပြောတာတော့သူ့ကို4ယောက်တခန်းပေါ့လေသူနဲ့ဘန်းဘက်တွေနဲ့အဲ့လိုရတဲ့နေရာမျိုးပေါ့ဘန်းဘက်ဆိုတာနှစ်ထပ်ကတဲ့ဟာမျိုးပေါ့အဲ့ဒါနဲ့အဲ့ရတဲ့ဟာမျိုးခန်းထဲမှာ4ယောက်စုထားတယ်တဲ့ပြီးတော့စားရတဲ့အစာတွေရတဲ့အစင်မပြေဘူးတဲ့နောက်ပို့လိုက်နေတဲ့ရတဲ့စောင်းတွင်းဆိုတော့အရန်အေးတဲ့ရေခဲတဲ့နေရာဖြစ်နေတော့သူအဲ့ဒီမှာကြာကြီးမနေနိုင်ဘူးဆိုတော့ तू ကဒီမှာအတီးတွေဘာတွေရှိတယ်နဲ့ तू ပါတယ် तू ကတာဝန်ရှိတဲ့သူတွေတော့ပြောပြီးတော့အဲ့ဒီ6လပေါ့အစိုးရရဲ့ job training တို့စာသင်ပေးတဲ့အစီအစဉ်ကို तू ကအချိုးခံစား권တွေမယူတော့ပါဘူးဆိုပြီး तू ဟိုစိုင်းထိုးရတယ်ဗျစိုင်းထိုးပြီးတော့ तू အတိမိတ်ဆွေတွေရှိတဲ့နေရာကိုပြောင်းပြီးတော့နေခဲ့တယ်ဆိုတော့ तू ကိုယ်တိုင် Facebook မှာစာရေးပြီးတင်ထားတယ်ကျွန်တော်တွေ့ဘူးတယ်ဗျအဲ့ဒါပါပဲဟုတ်ကဲ့အန်ကယ်ရေခုလိုတွေ့ကြုံလေးတွေပြပြပေးတာကျေးဇူးတင်ပါတယ်တခုပြပြပေးချင်တာကတော့ humanitarian parole ဆိုတာကတချို့တွေကပေါ့နော်ဒီနိုင်ငံမှာရောက်လာလို့ရှိရင်ဘာထောက်ပံ့မှမရဘူးကို့မှာ sponsor ရှိရပါတယ်နောက် refugee ကတော့ humanitarian parole နဲ့မတူတဲ့ကိစ္စကတော့သူကအစိုးရစီကအထောက်ပံ့နေရတယ်ပေါ့နော်အစိုးရကထားပေးတဲ့နေရာမှာနေရတယ်ပေါ့နော်အဲ့လိုတော့ကျွန်မကြားပူပါတယ်နောက်ပြီးလို့ရှိရင် asylum ဆိုတာကတော့ American နိုင်ငံထဲမှာရောက်နေပြီးတော့ကိုယ့်နိုင်ငံကိုပြန်လို့မရတဲ့လို့ခိုလုံခွင့်တောင်းတဲ့လူပေါ့နော်အဲ့လိုလေးကွာခြားပါတယ် so basically asylum ဆိုတာကတော့ already in the United States refugee ကတော့ outside of the United States ပေါ့နော်အပြင်ကနေရှောက်ရတာပါပြီးလို့ရှိရင် humanitarian parole နဲ့လာလို့ရှိရင် तू က work permit ရတယ် social security ရပါတယ်အလုပ်လုပ်လို့ရပါတယ်ဒါပေမဲ့အဲ့ visa ကိုတော့တတိယနိုင်ငံကနေရှောက်ရတာပါမြန်မာနိုင်ငံထဲကနေရှောက်လို့မရပါဘူးအဲ့ဒါဆိုလို့ရှိရင်ဗျာကျွန်တော်တခုမေးချင်တယ်ဗျာအဲ့ဒီ humanitarian body parole နဲ့
refugee နဲ့ကဘာတွေများကွာခြားတယ်ဗျ ဘာကွာလဲဆိုတော့ refugee ကကြတော့အစိုးရကခေါ်တဲ့ဟာပေါ့နော်ဒီ humanitarian parole ဆိုတာကတော့ American နိုင်ငံမှာရှိတဲ့ကိုယ့်ရဲ့တငယ်ချင်းဆွေမျိုးတွေကနေပြီးတော့ sponsor ပေးပြီးခေါ်တဲ့ visa ပါမတူတာအဲ့ဒါပေါ့နော် humanitarian parole ကတော့ American နိုင်ငံရောက်လာလို့ရှိရင်အစိုးရကဘာမှမပေးပါဘူးဒီကိုယ့်ခေါ်တဲ့ sponsor ကအကုန်လုံးပေးရတာပါသူကပြီးလို့ရှိရင်ပေါ့နော်ဒီ immigration and nationality act အရာခဏတာခိုလုံခွင့်ပေးတဲ့ visa ပါဟိုအခုပေါ့လူသားတွေဒုက္ခရောက်လို့ပေါ့နော် emergency humanitarian situation အတွက်တစ်နှစ် maximum အများဆုံး2နှစ်ရတဲ့ visa ပါပြီးလို့ရှိရင် American နိုင်ငံနဲ့ရောက်လာခဲ့လို့ရှိရင်တော့ဟို immigration status တစ်ခုကိုပြောင်းချင်ပြောင်းဒါမှမဟုတ်လို့ရှိရင်တက်တန်းထပ်တိုးလို့ရပါတယ်အဲ့ဒါ American နိုင်ငံမှာရှိတဲ့အမျိုးတွေတငယ်ချင်းတွေကရှောက်ပြရတာပါပြီးလို့ရှိရင်အဓိကအရေးကြီးတဲ့အချက်ကိုပြောပြရမယ်ဆိုလို့ရှိရင်ခေါ်မဲ့လူက American နိုင်ငံတွေကခေါ်တဲ့လူက citizen တို့မဟုတ်ရင် green card holder ဖြစ်ရမယ် financially support လုပ်ပေးနိုင်ရမယ်ပြီးလို့ရှိရင်လာမဲ့လူက security background check ကိုအောင်ရပါမယ်ဒီ visa နဲ့လာမယ်ဆိုလို့ရှိရင်လည်းကာကွယ်ဆေးတွေလည်းထိုးရပါတယ်ဥပမာ measles တို့ polio တို့ covid-19 ကာကွယ်ဆေးတွေအကုန်လုံးထိုးရတယ်နောက်ပြီးလို့ရှိရင်ပေါ့နော်အဓိကအရေးကြီးတဲ့အကြောင်းအချက်ကတော့ကိုယ့်နိုင်ငံမှာနေလို့မရတဲ့အကြောင်းပြချက်မျိုးခိုင်ခိုင်လုံလုံရှိရပါမယ်ဒီ humanitarian parole visa ရှောက်ဖို့အတွက်ဘယ်လိုစာရွက်စာတမ်းအထောက်အထားတွေများလိုအပ်ပါသလဲခင်ဗျာအဲ့ဒါရှောက်မယ်ဆိုလို့ရှိရင် US မှာနေတဲ့လူက I-130 ဆိုတာကိုတင်ပေးရပါတယ်အဲ့ဒါကဟိုကို့အတိတငယ်ချင်းဒါမှမဟုတ်လို့ရှိရင်အဲ့ဒီဆွေမျိုးပေါ့နော်ဆွေမျိုးသူတို့မှာကလည်းဝင်ငွေရှိရတယ်ပေါ့နော်ဒီ income tax တွေဆောင်ထားရတဲ့လူဖြစ်ရပါမယ်အကယ်၍အဲ့လိုမျိုးလူမျိုးကမရှိသူ့ဝင်ငွေကမလုံလောက်ခဲ့ဘူးဆိုလို့ရှိရင်ကုမ္ပဏီတို့မလို့ရှိရင်ဒီ church တွေပေါ့နော်အဲ့ဒါနေပြီးအကူအညီတောင်းပြီးတော့တင်ခိုင်းလို့လည်းရပါတယ်အဓိကကတော့ financial support ပေးနိုင်တဲ့အထောက်အထားလိုအပ်ပါတယ်ဒီ humanitarian visa တင်လို့ရှိရင်အထောက်အထားတွေကတကယ်ခိုင်လုံတယ်ဆိုလို့ရှိရင်ပုံမှန်အားဖြင့်ရက်60ပဲကြာမြင့်ပါတယ်ဒါပေမဲ့လိုအပ်တဲ့အထောက်အထားတွေမတင်ပြနိုင်ဘူးဆိုလို့ရှိရင်တော့ဒီထက်မကပိုကြာနိုင်ပါတယ်အဲ့လို visa ပေါ့ဗျာ humanitarian visa ကိုရှောက်ဖို့အတွက်ဘယ်လိုမျိုးအချက်လက်တွေနဲ့ဘယ်လိုမျိုးစာရွက်စာတမ်းတွေတင်ပြဖို့လိုအပ်ပါတယ်ခင်ဗျာအဲ့မျိုးရှောက်မယ်ဆိုလို့ရှိရင်အဓိကကတော့ကိုကအရင်အခက်ခဲဖြစ်နေတဲ့အကြောင်းအရာကိုတင်ပြနိုင်ရမယ် supporting document ကောင်းအောင်ပါပေါ့နော်နောက်ပြီးလို့ရှိရင်ကို့မှာကလေးရှိလို့ရှိရင်လည်းကိုယ့်ရဲ့ကလေးရဲ့အနာဂတ်အတွက်ဒါကိုကစဉ်းစားနေရတဲ့အချိန်ပေါ့နော်ဒီနေထိုင်လို့မရဘူးဆိုတဲ့အထောက်အထားကိုတင်ပြနိုင်ရပါမယ်အဲ့ဒါမှအထောက်အထားခိုင်လုံမှာပါအဲ့ဒါမှသူတို့ကမြန်ဆန်နဲ့ visa ကိုချပေးတာပါအဲ့ဒီတော့ဗျာဒီ humanitarian visa ကိုရှောက်တဲ့အခါမှာတင်ပြရမယ် American ဘက်မှာရှိတဲ့ရွှေမျိုးမိတ်ဆွေတွေရဲ့တာဝန်ယူမှုဆိုတဲ့အထောက်အထားဘယ်လိုဟာမျိုးလဲဗျာခင်ဗျာAmerican ဘက်က sponsor ပေးမဲ့လူက US citizen တို့မှရင် permanent resident ဖြစ်ရပါမယ်ပြီးလို့ရှိရင် sponsor ကဝင်မကောင်းလို့ရှိရင် company တို့မှလို့ရှိရင် church group တွေကလည်းပေးလို့ရပါတယ် American နိုင်ငံမှာဆိုလို့ရှိရင်တော့ Catholic charity တွေကနေလည်းပေးကြပါတယ် sponsor က I-134 ဆိုတဲ့ form ကို sign ထိုးရပါတယ်အခွန်ဆောင်ထားတာတွေကိုပြရပါတယ်3လ bank statement တို့မှလို့ရှိရင် letter from the bank ပေါ့နော်အဲ့ဒါတွေကိုပြရပါတယ် I-134 ကိုပြပေးနိုင်ရင် sponsor ကဝင်ငွေကောင်းလို့ရှိရင် case ကပို့ပြီးတော့ strong ဖြစ်ပြီးတော့မြန် America ကိုရောက်လာပါတယ်နောက်ပြီးလို့ရှိရင် US မှာရှိတဲ့ family member တွေကပေါ့နော်ဒါမှမဟုတ်လေတငယ်ချင်းတွေက cover letter ရေးပေးရမှာဖြစ်ပါတယ်ဘာကြောင့်မလို့ဒီ petition ကိုထင်ပြီးတော့ US မှာ status ဘာလို့ရဖို့လိုအပ်လဲဆိုတဲ့အကြောင်းအရာကိုခိုင်ခိုင်လုံလုံရေးပြပေးနိုင်ရပါမယ်နောက်ထပ်အရေးကြီးတဲ့အချက်ကသူက refugee တွေလို့ဆိုရထောက်ပံ့ကြေးမရပါဘူးတာဝန်ယူထားတဲ့လူကထောက်ပံ့ပေးရတာပါအဲ့ဒါဆိုလို့ရှိရင်ဒီ visa ရဖို့အတွက်ဘယ်ကနေစပြီးတော့ရှောက်ရဒီ visa ကိုမျိုးနဲ့စလို့မှာခင်ဗျာဒီ visa ကိုရဖို့အတွက် American နိုင်ငံမှာရှိတဲ့လူကစပြီးတော့ရှောက်ပေးရတာပါပြီးလို့ရှိရင်131 form ကို application ဖြည့်ပေးပြီးလို့ရှိရင်134ကို affidavit of support ကိုဖြည့်ပေးရပါတယ် financial support ပေးနိုင်တဲ့ဟာတွေပေါ့နော်အဲ့ဒါကိုဖြည့်ပေးရပါတယ်အဲ့
I-131 နဲ့ I-134 ဖြည့်ပြီးတော့ sign ထိုးရပါတယ်ပြီးလို့ရှိရင် filing fee ပေါ့နော်ဒီ form ဖြည့်ရင်ပေးရတဲ့ပတ်စံကိုပေးရပါတယ်ပြီးလို့ရှိရင်ကို့မှာရှိတဲ့ခိုင်လုံတဲ့ evidence တွေ supporting document တွေကိုပေးရပါတယ်အဲ့ဒါပြီးသွားလို့ရှိရင်အကုန်လုံးပြီးသွားလို့ရှိရင်နောက်ထပ် form တစ်ခုထပ်ဖြည့်ရပါတယ်သူကတော့ G114 လို့ခေါ်ပါတယ်သူကတစ်မျက်နှာပဲရှိပါတယ်အဲ့ဒါကကိုယ့်ရဲ့ form တင်ထားတဲ့ဟာကိုလိုက်လို့ရတဲ့ tracking information ပါနောက်ပြီးလို့ရှိရင်သူ့မှာ letter of declaration ဆိုတာတစ်ခုရှိပါတယ်အဲ့ဒါလည်းရေးပြရပါတယ်ဘလို့အခက်ခဲတွေကြုံတွေ့နေရတယ်ဘလောက်ကြာအောင်နေဖို့လိုအပ်လဲဆိုတဲ့အကြောင်းအရာကိုပါထည့်သွင်းပြီးရေးပြရမှာဖြစ်ပါတယ်အဲ့ဒါမှကိုယ့်ရဲ့ visa ကိုမြင်မြန်ချပေးပြီးတော့ visa ချပေးရလို့လည်းစဉ်းစားဖို့ chance ရှိတာပေါ့နော်နောက်ပြီးလို့ရှိရင် iPhone တွေတင်လို့ရှိရင်ဓာတ်ပုံနှစ်ပုံလိုအပ်ပါတယ်ဓာတ်ပုံကအဖြူရောင် background natural background မှာရိုက်ထားတဲ့ဓာတ်ပုံဖြစ်ပြီးတော့ professional နဲ့ဆိုင်မှာရိုက်စရာမလိုပါဘူးကိုဖုန်းနဲ့ကိုဓာတ်ပုံရိုက်လို့လည်းရပါတယ်အဓိကကတော့ကိုမျက်နှာကိုထင်ထင်ရှားရှားမြင်ရတဲ့ပုံမျိုးဆိုရင်အဆင်ပြေပါတယ်ဒါဆိုလို့ရှိရင်ဒီဘက်ကလူကဖောင်တင်ပေးပြီးလို့ရှိရင်ရောဘာဒီနောက်ထပ်လုပ်ဖို့လိုအပ်ပါသေးတယ်ခင်ဗျာ form 131နဲ့134ကိုတင်ပြီးသွားလို့ရှိရင်စောင့်ရပါမယ်confirmation letter အရင်ဆုံးရရပေါ့နော် confirmation letter ရပြီးလို့ရှိရင် biometric ဆိုတဲ့လက်ပွေနှိပ်ဖို့စာရွက်ရောက်လာပါလိမ့်မယ်ပြီးလို့ရှိရင် interview ရက်ချိန်ပေးပါလိမ့်မယ်ပြီးလို့ရှိရင် interview ပြီးသွားလို့ရှိရင်သူတို့ရဲ့ decision ကိုသူတို့ပေးပါတယ်နောက်ပြီးလို့ရှိရင်ပေါ့အရေးကြီးတဲ့အချက်တစ်ခုကကိုယ့်ရဲ့ case ကိုမြင်မြန်ကြအောင်လုပ်စေချင်လို့ရှိရင်ကိုက expedite humanitarian parole ကို request လုပ်လို့ရပါတယ်ကို case ကိုတင်ပြလို့ရှိရင် USCIS ကိုဖုန်းဆက်ပြီးတော့1-800-375-5283ကိုဖုန်းဆက်ပြီးတော့ကိုယ့်ရဲ့ case ကိုအကြောင်းကိုမေးလို့ရပါတယ်ကို့မှာတော့ receipt number တော့ရှိရတာပေါ့နော်အဲ့မှာ EMA ကိုခေါ်ပြီးတော့ဖုန်းဆက်ပြီးတော့မေးလို့ရပါတယ် EMA 1-800-767-1833ကိုလည်းခေါ်လို့ရပါတယ်အဲ့ဒါဆိုလို့ရှိရင်များဒီ visa ကိုတင်တဲ့အတွက်ကြောင့်မလို့ကုန်ကျစရိတ်ငွေရောဘယ်လောက်များရှိနိုင်လဲခင်ဗျာဒီ visa ကိုတင်လို့ရှိရင် I-131 ကိုတင်လို့ရှိရင်$985ပေးရပါတယ်နောက်ပြီးလို့ရှိရင် DS-160 form ဆိုတဲ့ဟာကိုထပ်တင်ရရတယ်အဲ့ဒါ$160ပေးရပါတယ်အဲ့ဒါတွေက non immigrant visa အတွက်ပေးရတဲ့ fee တွေပါဒါတယောက်ချင်းစီကိုပေးရတာနော်ကို့မှာ family life ဆိုလို့ရှိရင်ဒါတယောက်ချင်းစီစာကိုပြောပြပေးတာပါစုစုပေါင်း$935တယောက်ချင်းစီကုန်ကျစေရှိပါတယ်ဟုတ်ကဲ့အခုပြောပြတော့တဲ့အကြောင်းအရာတွေကများတဲ့အတွက်အန်ကယ်နားရှုံတော့မယ်လို့ထင်ပါတယ်ဒါကြောင့်မလို့ဒီ visa အကြောင်းကို recap ပြန်လုပ်တဲ့အနေနဲ့အချင်းချင်းပြန်ပြောပြပေးပါမယ်နော်ဒီ visa ဒါပါတယ်ကောင်းပါတယ် Humanitarian Parole visa လို့ခေါ်ပြီးတော့ American နိုင်ငံမှာရှိတဲ့ကိုယ့်ရဲ့အမျိုးတငယ်ချင်းကတင်ပေးရတာပါသူက sponsor ကောင်းတယ်ဝင်ကောင်းတယ်ဆိုလို့ရှိရင်ပြီးလို့ရှိရင်ကို့မှာလည်းထောက်ထားခိုင်လုံတယ်ဆိုလို့ရှိရင် America ကိုရက်90အတွင်းရောက်နိုင်ပါတယ်အမြဲဆုံးရောက်နိုင်တဲ့ visa ပါဒါမဲ့ तू ကအလုပ်လုပ်ခွင့်ရှိတယ် work permit ရမယ် SSN social security နံပါတ်ရမယ်ဒါပေမဲ့ तू က American မှာနေထိုင်ခွင့်တော့မရပါဘူးဒီအောက်မှာ status ကိုပြန်ချင်းလို့ရပါတယ်ကိုကဒီနိုင်ငံမှာနေထိုင်ခွင့်ရရှင်လို့ရှိရင်ပြန်လျှောက်ထားလို့ရပါတယ်မို့လို့ရှိရင်လည်းတက်တန်းတိုးလို့ရပါတယ်အဓိကကတော့ဒီနိုင်ငံလူကအများဆုံးလုပ်ပေးရတာပါကိုကတော့တတိယနိုင်ငံနေပြီးတော့ထိုင်ဆောင်ရတဲ့ visa ပါဟုတ်ကဲ့အခုဒါဆိုလို့ရှိရင် Uncle ဒီ visa အကြောင်းကိုအချင်းချင်းနားလည်ရပြီလို့ထင်ပါတယ်ဗာမေးစရာများရှိသေးတယ်ရှင်ခင်ဗျားနောက်ဆုံးပြောသွားတယ်ဒီရောက်လို့ရှိရင်ပြန်ပြီးတော့အမြဲနေထိုင်ခွင့်ပြန်လျှောက်ရတယ်ဆိုတာအဲ့ဒါကြတော့ဘယ်လိုလျှောက်ရတာလဲဒီကို sponsor တာဝန်ယူတဲ့လူကပဲလျှောက်ပေးတာလားနောက်ဆိုကိုယ်တိုင်ပြန်လျှောက်ရတာနောက်အဲ့ဒီအတွက်ကုန်ကျစရိတ်တွေဘယ်လောက်များရှိနိုင်လဲခင်ဗျာအဲ့ဒါတော့ဒီအောင်မှာကိုယ့်ဘာကိုဘာလုပ်ချင်လဲဆိုတာဆုံးဖြတ်ပြီးမှပဲ USCIS ကိုမှလျှောက်ရတာပါကိုယ်တိုင်လျှောက်ရတာပါစပွန်ဆာလျှောက်ပေးခြင်းလည်းရပါတယ်ကုန်ကျစရိတ်ကတော့ဒီ USCIS ကကောက်ခံတဲ့ကုန်ကျစရိတ်တွေလောက်ပဲကုန်ကျလာပါရှင်ကျွန်တော်တခုကြံနေကျွန်တော်မေးချင်တယ်ဗျဒီမှာတည်တဲ့အတိုင်းပဲလေအလုပ်လုပ်ဖို့ဆိုတာ social security နံပါတ်ရှိရမယ်အရေးကြီးတာလား social security ကတော့ I-130 ရှောက်ကြတဲ့ချပေးတယ်ဆိုပါသွားပြီလို့ကျွန်တော်နားလည်ပါတယ်ဒါပေမဲ့သူက green card မရသေးတဲ့လူဆိုတော့သူတကယ်အလုပ်လုပ်ဖို့တဲ့အဲ့ဒီ work permit ကိုခေါ်မ
EAD ပေါ့ Employment Authorization အတွက်ကို document သူဘယ်လိုများဟိုထပ်လျှောက်ဖို့လိုသေးလားခင်ဗျာ သူကပြောထားတာတော့ဒီ American နိုင်ငံကိုရောက်လာလို့ရှိရင်သူတို့ကဒီ EAD နဲ့ Employment Authorization Document လုပ်ခွင့်နဲ့ Social Security နံပါတ်ကိုပေးမယ်လို့ပြောထားပါတယ်ဒါမှသူကအလုပ်လုပ်ပြီးတော့ဒီနိုင်ငံမှာနေထိုင်ဖို့လို့ရှင်သန်လို့ရမှာပေါ့နော်အလုံးမလို့ပဲဒီနိုင်ငံမှာနေထိုင်ဖို့ဆိုတာမဖြစ်နိုင်ဘူးပေါ့နော်အဲ့နှစ်ခုကတော့အရင်ဆုံးသိချတယ်ဒီရောက်မှကိုယ့်ရဲ့ status ကိုပြောင်းမဲ့ကိစ္စတွေကတော့ဒါကတော့ဒီရောက်မှဆက်လုပ်ရမှာပေါ့နော်ဒါကိုယ့်ရဲ့ဆုံးဖြတ်ချက်ပေါ်လည်းမူတည်ပါတယ်ကိုယ့်နိုင်ငံအခြေအနေကောင်းလို့ပြန်ချင်လဲပြန်လို့ရတယ်ဥပမာယူကရိန်းလို့ပါလို့ဆိုလို့ရှိရင်ဒီနိုင်ငံကိုလာပြီးမြဲသူတို့ကရာသက်ပိုင်လည်းဖြစ်ချင်မှာဖြစ်မယ်သူ့နိုင်ငံအခြေအနေကောင်းရင်လည်းပြန်ချင်လဲပြန်မှာပေါ့နော်အဲ့ဒါကြောင့်မလို့ဒီဟာဒါခဏတာ temporary အတွက်ထုတ်ပေးထားတဲ့ visa ပေါ့နော်သူတို့က maximum အများဆုံး2နှစ်ထိပေးထားပါတယ်အဲ့အချိန်လေးမှာကိုယ့်ရဲ့စိတ်ပြောင်းသွားရင်တော့ကိုကြိုက်တယ်လို့လုပ်လို့ရပါတယ်ပေါ့နော် US မှာအမျိုးတွေ close friend ရှိတဲ့လူတွေဆိုလို့ရှိရင်အမေရိကကိုအခုချိန်မှာလာချင်တယ်ဆိုလို့ရှိရင် Humanitarian Parole visa ကိုသင်ခိုင်းကြပါနော်မြန်မာပြည်ကလူတွေကံကောင်းကြပါစေအမေရိကကိုလည်းမြင်မြင်ရဖို့ဆုတောင်းပေးလိုက်ပါတယ်အန်ကယ်ရောဗာများပြောချင်ပါလေရှင်ကျွန်တော်မရှိပါဘူးဒါပေမဲ့ဒီ visa နဲ့ပတ်သက်ပြီးနောက်ထပ်မေးစရာတွေရှိတယ်သိစရာတွေရှိတယ်ဆိုလို့ရှိရင်တော့ဒေါက်တာမိုးကိုပဲဆက်ပြီးတော့ဆက်သွယ်ပြီးတော့မေးမြန်းကြပါလို့ပဲပြောပြချင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ညာချမ်းသာကြပါစေဒီဗီဒီယိုလေးကိုဒီမှာပဲဆုံးသက်လိုက်ပါမယ်နော်ဒီဗီဒီယိုလေးကိုဆုံးဖြတ်ကြည့်ပေးတဲ့အတွက်ကျေးဇူးထူးတင်ရှိပါတယ်မေးချင်တာရှိလို့ရှိရင် comment section မှာချန်ထားနိုင်ပါတယ်ဒီဗီဒီယိုလေးကို like လုပ်ပြီးတော့တကယ်ချင်းတွေကိုလည်း share ပေးလိုက်ပါဦးနော်ကောင်းသောနေ့လေးများပိုင်ဆိုင်နိုင်ကြပါစေနောက်ဗီဒီယိုမှာပြန်လည်ဆုံတွေ့ကြပါမယ်ရှင်